ရံအမတ်တရားကိုပြားရံ family ဆိုတော့လက်မှာသွေးရအသားကြီးကိုလီးပြီးတော့နော်အဲ့သွေးသက်တွေနဲ့ခုနံမဲ့ရေးထိုးတဲ့ဟာမျိုးအဒီဟာလေးနဲ့ထူးကြရဲ့ဒီစာလေးနဲ့ပြီးတော့ family လေးဂုဏ်ပြုပါတယ်ဟုတ်သူတို့တမီးတိရစ္ဆာန်ရောင်းဝသနာပါတယ်ဆိုတော့အဲ့လိုပေးထားတာပထမဆုံးရောက်ဘူးလားဆိုရင်ကြပြီအဲ့ဒါတော့ဟိုမိမိဟိုတင်းထားရပေါ့နော်အဲ့ဒါကျတော့ဟိုထုတ်ပြလို့အဆင်မပြေလို့ဟိုသွေးတွေနဲ့လက်မသွေးတွေသူတို့တွေနည်းနည်းရိတ်တက်ကြတယ်လက်မသွေးတွေအသားတွေကိုလီးပြီးတော့နော်အဲ့သွေးဆက်တွေနဲ့ခုနံမဲ့ရေးထိုးတဲ့ဟာမျိုးအဲ့လိုမျိုးရောရှိရပထမဆုံးရအောင်တော့အမှတ်တရပါပဲအဲ့ဒါဆိုဒီအိမ်ဖန်လေးတွေကိုမှမြန်မာလေးဗာပြောစင်တာဘူးအဲ့လိုမျိုးသွေးတွေနဲ့အလိုလိုမျိုးဆိုတော့နောက်ထပ်တော့အဲ့လိုမလုပ်စီခြင်းပေါ့နော်ဘယ်သူပဲအားပေးအားပေးကိုယ်လက်ထိခိုက်နာခြင်းမျိုးပေါ့နော်ဒါမကောင်းဘူးပေါ့အဲ့ဒါကိုပြောချင်တယ်ဟုတ်တော့သွေးတူနဲ့လောက်လို့ပြောလိုက်ချစ်ပေးမယ်ရည်ပေါ့နော်ကိုချစ်တဲ့အမှုပညာရှင်တွေတချို့ရှိရမမီ Facebook မှာဆိုရင်သူတို့လက်ကိုလေဒါနဲ့လီးပြီးတော့နာမည်ထိုးရည်ပေါ့နော်အဲ့ဒီဆိုလဲဆူထားတယ်သူတို့မလောက်ပါနဲ့ပေါ့နော်အဲ့လိုမျိုးဟိုဘယ်လိုခေါ်မလဲအနာတရားကြီးဖြစ်တာပေါ့နော်ပြီးမမီရဲ့အဲ့ဒီနာမည်တွေတက်တူထိုးရည်လဲမမီတဘောမကြောက်ဘူးပေါ့ဘာလို့ဆိုတော့အသားမှဒါတွေကတေးရပါအမယူကြီးဖြစ်သွားမယ်ဖျက်လို့မရတဲ့ရည်ဆိုတော့ပေါ့နော်အဲ့လိုမျိုးမလောက်စီကြမအောင်လို့ဟုတ်မမီချင်းတော့ဆိုဘာလို့ရအဲမမီချင်းရင်ထဲမှာချစ်တဲ့အများကြီးပေးအားပေးအဲ့ဒါဆိုရတယ်ဒါဖန်လေးပြီးထားပဲအများကြီးပေါ့အဲ့ဒီဖန်လေးစီရတယ်အများဆုံးဘယ်လိုလက်ဆောင်လေးရဘူးလဲဒါအဓိကတော့ဖန်လေးရဲ့အဲ့အထူးစီစဉ်နေဖြစ်တော့လေအများဆုံးရဘူးလဲဆိုမိမိအင်ဂျီတို့ဖနက်တို့အဲ့အရအများဆုံးရဘူးလို့ပေါ့နော်ဟိုမတူဘူးပေါ့ပြီးထားအင်ဂျီဖနက်ကြောင့်မိဖော်ပြလို့အဆင်မပြေဘူးပေါ့နော်အဲ့လိုဗီဒီယိုထဲမှာဆိုသူတို့ပြီးထားတာလေအိမ်ကတော့တိတ်မွေရအောင်အဲ့လောက်များတယ်ပေါ့နော်ပြီးတော့ဟိုက US ကအမကြီးဆိုလို့ရှင်လဲအပြင်မှာတစ်ခါမှမမီမမြင်ဘူးလေးပေါ့နော်မလီစာဆိုလို့ရှင်သူဆိုရင်အဲ့လိုမျိုးအများကြီးပို့ပေးတယ်မမီတို့မွေးနေ့တွေအဲ့လိုမျိုးအင်ဂျီတွေပဲပေါ့နော်အဲ့လိုမျိုးပို့ပေးတယ်အမဆိုလဲအမတ်တရားဖြစ်တယ်ပေါ့မမီတို့အတွက်ဟိုတကယ်ကိုအပြင်မှာမမြင်ဘူးလေးသူက Facebook မှာရင်ချစ်လို့ဆိုမှလလန်းပို့ပေးရဟုတ်ဒီနေ့စီပန်းဆိုလို့ရှင်တော့6,000 6,000လေးပေါ့နော်ဒါ Family တင်နေ့ကဖန်တော့မဟုတ်ဘောကိုခစ်မင်းဒီဇိုင်နာပေါ့နော်ကိုခစ်ကမမျိုးမန်မာတော့ဆိုလို့ရှင်တစ်စီးလုံးကိုသူချုပ်ပေးခဲ့တာပေါ့နော်အင်ဂျီချုပ်ပေးခဲ့တာသူကထူးထူးခြားခြားမမီးဖန်မီတင်ကိုရောက်လာတဲ့အရန် surprise ဖြစ်တယ်ပေါ့မမီးတက်ပြီးတော့ပန်းစီလေးဂုဏ်ပြုပါတယ်ဟုတ်အဲ့ဒါလေးပန်းစီလေးပန်းစီတက်မမီးကြိုက်တယ်နေ့စီပန်းအရန်ကြိုက်တာအဲ့လေးရတယ်ဒါလေးမပြည့်ရဘူးပေါ့နော်ခြောက်သွားပြီးတိမ်ထောင်ဒီကကြတော့ဟိုမွေးနေ့တုန်းကပေါ့ကိုနေဝင်းအောင်သူလည်းတရုတ်ဆောင်ပဲအဲ့လိုမျိုးမမီးကိုအရန်အားပေးရပေါ့နော် Facebook ကနေပြီးတော့သူကမမီးဖန်မှာပေါ့အဲ့လိုမျိုးမွေးနေ့တုန်းကရောက်လာပြီးတော့လာပြီးရချင်းမြုံရတဲ့ပန်းစီလေးပေါ့ဒါဆိုလို့ရှိရင်ဆောင်းနှင်း cherry ပေါ့နော်ညီမလေးဆောင်းနှင်း cherry cherry သင်းပေါ့သူ့နာမည်အရင်ကတော့သူပေးသွားတာသူဆိုရင်အများရမ်းမမီးကိုပေးဖြစ်တယ်ဒီဟာလေးရဲ့မမီးဒါဒီ26နှစ်မြောက်မွေးနေ့ပေါ့နော်ဒီအခုမွေးနေ့မှာဒါကကြတော့သူပဲပေးထားတာပေါ့နော်ကြပြာစီရန်နဲ့တေးချာကြပြာကြီးဆက်ခိုင်းပြီးတော့မမီ25နှစ်မြောက်မွေးနေ့တုန်းကပေါ့အဲ့ဒီတုန်းကပေးထားတာလေ Facebook မှာသူ delivery နဲ့ကြပြာလေးကမမီမိကိုအတွက်မွေးနေ့အမတ်တရားလက်ဆောင်နဲ့ချစ်ဆုံးမမမိအတွက်တဲ့ကြပြာတဲ့လှပတဲ့အပြုံရဲ့တန်ဖိုးတဲ့ချစ်ဆုံးနဲ့တွေ့မှာတဲ့တီးခဲ့ရတယ်လို့တဲ့ချစ်စရာကောင်းတယ်တဲ့ချစ်ဆုံးရဲ့အကြည့်တွေကိုလည်းတဲ့ဆောင်မျက်နှာတန်ဖိုးထားတတ်နေပြီလေတဲ့ဟိုရှမ်းဝတ်စုံလေးလည်းလမ်းပို့တဲ့အင်ချီလေးပေါ့နော်အဲ့လိုမျိုးလေးသူအများရန်လုပ်တယ်ဟိုရင်တော့နေရာပေါ့မမီဟိုဒီပြားရိုင်နေပါမလွင့်ငင်ပေါ့နော်အဲ့ဒီကသူတို့က fan အားပေးတဲ့ fan တွေပေါ့ဟုတ်ဟုတ်ပြီးတော့ဒါကကြောင့် retailer ပေါ့ဟွာကိုမင်းတခေရဲ့စားအုပ်ပွဲမှာလာပေးွားတဲ့အယုတ်ကလေးပေါ့ဒီဟာလေးဒါလေးကလည်းထူးခြားတယ်ဒါလေးကရွှေစင် Academy ရုပ်ထုလေးကမင်းမွေးနေ့မှာဒါတော့ fan တွေပေးထားမှုမိသားစုကပေးထားတဲ့ဟာလေးပေါ့အဲ့ဟာလေးအားလည်းတော်မီတော့ပြောဘူးမိသားစုကပေးရတယ်အဲ့လိုမျိုးပေါ့အဲ့ဒီတော့ကတော့ဒီကဒါကမိသားစုလိုက်ပေးတာအဖေတို့အမေတို့အမတို့ကပေါ့နော်နည်းနည်းဟိုပျော်ရအောင်ဆိုပြီးတော့သူတို့တမီးတိရစ္ဆာန်အယံဝသနာပါတယ်ဆိုတော့အဲ့လေးပေးထားတာဟုတ်ဒါကြောင့်ခိုင်လေးပေါ့ခိုင်တင်းမြတ် Facebook မှာဆိုရင်သူတို့ပေးထားတာဒုတိယလက်ဆောင်ပေါ့ဒီကျဲလေးနဲ့စာလေးနဲ့အဲ့လိုမျိုးမျိုးမျိုးပေးထားတာလေးစာလေးမှာပါရေးကြချစ်ချစ်တဲ့တောင်းလေးအများကြီးပဲအဲ့လိုမျိုးဟုတ်အရန်အားပေးတယ်ပေါ့ဟုတ်ဂီးဆိုင်တဲ့အသေးစိတ်ပေါ့ဒီလိုလေးပေးထားတယ်တော်တခုဆိုလို့ရှိရင်ပို့ထားလို့ရှိရင်စောက်ကလေးပို့ရင်လည်းအဲ့လိုမျိုးပေါ့နော်ဘာစာလေးဘာအတွက်အုတ်ထုတ်လေးပို့လို့ရှိရင်လည်းမျက်နှာလေးနေလောင်ပါဆိုလို့အဲ့လိုမျိုးမိန်ကလေးပဲပေါ့နော်အဲ့လိုချစ်ကြတယ်ကော main ကလေးဖန်လေးများပါတယ်ယောက်ျားလေးဖန်လေးနည်းတယ်ဟုတ်အထူးကြဆုံးဟာလေးပေါ့ဒါလေးဒါကြတော့ဟိုတနေ့ကညီမလေးနင်းယူခိုင်းလက်ပုတ်တာပေါ့နော်အဲ့ဒါဆိုလို့ရှိရင်မိမိတို့
စေးမာထားတဲ့ဟာလေးရှိရယ်စေးမာထားတဲ့ဟာလေးရောက်ပြီထင်တာပေါ့နော်အင်္ဂါနေ့ရောက်မယ်ဆိုပြီးတနင်္လာနေ့ရောက်လာတော့ကိုကအံ့ဩနေရပေါ့ဟဲ့စေးကအစိုးရလာပေါ့နော်အဲ့နဲ့တွားယူတယ်အောက်မှာတွားယူတဲ့အချိန်မှာဘူးကနည်းနည်းကြီးနေပေါ့နော်ဘူးကနည်းနည်းကြီးနေဟဲ့စေးကဒီလောက်ဘူးကြီးနေမလို့ဘူးပေါ့အော်ဒါပေမဲ့ဟိုမမအတွက်ကနှစ်ယောက်စာဆိုတော့ဒါဘာပေါ့နော်နဘူးမူလို့ထဲ့တာဘူးကြီးဖြစ်သွားလားမသိဘူးဆိုတော့ခောက်ကြည့်လိုက်သေးတယ်ကြလောက်ပေါ့နော်အဲ့နေပြီးတော့အာမမီဒီရလေးကိုဖွင့်ကြည့်တဲ့အချိန်မှာပထမဆုံးဒီရလေးမတွေ့သေးဘူးဒီရလေးကအုတ်ထုတ်ကလေးနဲ့ပိတ်နေပါတော့ဒီခွက်ပဲတွေ့တာခွက်ကိုတွေ့တော့အာဘာလဲပေါ့နော်ဒီလိုမျိုးလို့တော့ခွက်ကိုဒီလိုလန်ကြည့်လိုက်သေးရယ်ပန်းအိုးလေးတော့အဲ့လိုကျင်းနေအုတ်ထုတ်ကိုလန်လိုက်တော့မှဒါလေးတွေ့ရပါတော့အရန်လဲအံ့ဩတယ်အရန်လဲပီတိဖြစ်ရတယ်ပေါ့ကိုဘွားမှာဒီကဖန်နေပြတာပြီးစာလေးဖတ်တော့လေပူပြီးထိတယ်ဟောနော်အဖေဆိုလဲဝမ်းသာအားရပေါ့မမဆိုလဲဝမ်းသာအားရဩငါသမီးပေါ့နော်ငါညမလေးရပြီပေါ့နော်ပရိသတ်ကပြတဲ့အလိုမျိုးလက်ဆောင်လေးကိုပေါ့နော်မမီလဲကျေးဇူးအများကြီးတင်ပါတယ်လို့ဒီရုပ်ရှင်ကားကြီးရဲ့အကယ်ဒမီစုဆိုတာလဲပရိသတ်အားပေးမှုမြောက်အများရှိမှဒါရတဲ့ဟာဆိုတော့သူတို့ယင်နေရလာပြီးသားဆိုတော့ကျေနပ်ပါတယ်တကယ်စီရတယ်လို့ပဲခံစားရတယ်လို့လို့ပြောမယ်ကိတလာကီတလီရလေထူကြတာတငယ်ချင်းမဖန်တော့မဟုတ်မိမိမွေးနေတော့ကမိမိမွေးနေတော့မိမိဖန်နေရဲ့ပြီးတခြားတငယ်ချင်းတွေရဲ့အဲ့ဂီတာပေးတဲ့တငယ်ချင်းရဲ့ပေါ့နော်အဲသူတို့တွေကဂီတာဝယ်ပေးမယ်ဆိုမှလှုပ်ထားတာမှားထားပြီးကြရဲ့အကုန်လုံးကပေါ့နော်မှားထားပြီးဆိုမှ तू ကမပေးလိုက်ရမှဆိုလို့ဆိုမွေးနေမတိုင်ငယ်အဲ့လိုအိမ်အောက်မှာလာပြီးတငယ်ချင်း၃ယောက်လာစုပြီးပေးပါအဲ့လိုပေါ့ဂီတာလေးကြားကြတာဆိုဂီတာလေးကလားဒီမွေးနေမှဆိုတော့မကြသေးပါဘူးဟုတ်လပိုင်းမဲ့ရှိသေးရဲ့ပေါ့အေးကောင်းကောင်းမတီးတတ်ပါအောင်ကီးအောင်မညှိတတ်သေးဘူးဒီဟာတွေ့တော့အော်တိုပါတဲ့ဟာလေးပေါ့နော်ဂီတာတို့ကောင်းတယ်ကိုနေအောင်မတန်းဘူးပေါ့ဒီဂီတာကြီးရိုက်တယ်ပေါ့ဂီတာနားထောင်ရတာကိုပူကြိုက်တယ်မိမမတီးတတ်သေးတယ်မအရန်တီးတတ်ချင်တာပေါ့နော်နားထောင်ရတာအေးဂီတာတီးနေဘလို့အချိန်မျိုးမှပဲရွှေခေါင်းကရောက်သွားတယ်ဘယ်နေရာပဲရောက်နေပေါ့နော်အကိုနေရင်းနေလို့ရှိရင်အလူကိုရန်ရောက်ပြီးတော့အမှတချင်းသွားဆူရဲလို့တချင်းဆူတာနားထောင်တာအရန်ဝသနာပါတော့အဲ့လိုတော့ဖြစ်တယ်ဟုတ်ပါတယ်ချစ်တယ်ဝင်မိမိတီးရအောင်ရှယ်ဒါပဲမမှန်ဘူးလို့တော့ပြောပါတော့မိမိတင်ပြီးရဲ့လူတွေကမမှန်ဘူးမိမိတီးရမမှန်ဘူးလို့တော့ပြောတယ်မထားပါခဲ့ပေမဲ့ဒီလက်သေးရှင်နေရတဲ့တမျိုးပြီးတော့မမီလက်ခတ်တွေလည်းမနိုင်သေးဘူးပေါ့အခုမှဆက်ပြီးတော့ဆက်ချင်းတီးကျင့်တော့မှရှိတယ်ပြီးတော့ကာယိတ်တွေကြောင့်မမီတီးကျင့်တာလေးရက်ထားရတယ်ပေါ့အဲဒါကြောင့်မမီအများကြီးရတယ်နားလည်ပေးပါလို့တကယ်ကျွမ်းတဲ့လူတွေတော့ဟာတာကြီးဖြစ်နေပါတော့နော်မမီတချင်းလေးလည်းရေးပြတယ်ပေါ့နော်ဒီဗလက်ဒိုင်းလေးအမိတော်မဟိတာဆိုတဲ့အမကြီးမမီတချင်းရေးပေးထားသေးတယ်ဗလက်ဒိုင်းလေးအလွမ်းပေါ့နော်အဲ့ချင်းလေးရေးထားပေးတယ်အဲ့လေးလည်းသူဗလက်ဒိုင်းလေးအမိထုတ်ချင်တယ်လို့ပြောတယ်ပေါ့နော်အဲ့တပုတ်ပရိသတ်တွေစီကိုရောက်နိုင်ကြိုးစားနေရပေါ့ပြီးတော့မမီဆိုထားတဲ့ချင်းလေးလည်းရှိသေးတယ်မမီမမက်ဆင်ဂျင်ရှင်းနေပေါ့ငါရင်ခုံးနဲ့မင်းသားဆိုပြီးတော့မမီ Facebook မှာတင်ထားတဲ့အဲ့တချင်းလေးစီလို့ရှိနေပေါ့နော်အဲ့လေးလည်းနားထောင်ပေးကြပါအောင်လို့မမီပြန် share ပေးပါမယ်ဟုတ်အဆုံးပရိသတ်တွေပေါ့နော်အနုပညာရှင်တွေအားပေးတာပြောမယ်ဆိုရင်အနုပညာရှင်တွေတွေ့တာအားစီပါပဲပေါ့အဲ့တော့ချက်ဆုံးနေလဲဂီးဆိုင်ပေါ့မင်းပြောချင်တာကမိဘကိုရှာကျွေးရဲ့သားသမီးရင်သားကောင်းတွေဖြစ်ပါစေလို့မင်းစီတောင်းမိရဲ့ဟုတ်